အမရွတ်တကြွမ်းတဲ့အလုံးနဲ့ဘယ်လိုအလုံးကိုလှုပ်လို့ရမလဲလို့စဉ်းစားတဲ့အခါမှာဒီတင်းတန်းလေးဖွင့်မယ်အော်တိုင်းပြီမှာကလည်းတစ်ပတ်တလန့်ကနေဘယ်လိုမျိုးဖြစ်နေလဲဆိုတော့အခုကလေးတွေလူငယ်တွေဆိုလို့ရှိရင်အောင်းနေပိတ်ထားရတယ်အော်အောင်းနေသွားလို့မရဘူးပြီးလို့ရှိရင်ကလေးတွေဆိုလို့ရှိရင်လည်းကစားကွင်းတို့တခြား activity လေးတွေအပြင်ထွက်ပြီးလှုပ်လို့မရဘူးတော်တော်များများ activity လှုပ်လို့ရတဲ့နေရာတွေကပိတ်ထားတယ်ဆိုတော့အိမ်ထဲမှာပဲလှောင်ပိတ်ပြီးတော့ အာ game တွေဆော့နေတယ်ဗောနော် YouTube တွေပဲကြည့်နေတယ်ဟိုဒီ screen တိုင်းနေရမ်းများနေတယ်ဗောဆိုတော့အမားတို့အနေနဲ့ဒါလေးကိုလုတ်ပေးလိုက်ခြင်းအဖြစ်တစ်ဖက်တစ်လမ်းကအနေနဲ့ဒီလူငယ်တွေခလေးတွေအတွက်စိတ်ထွက်ပေါက်လေးရမယ်ပြီးလို့ရှင့်ဟိုမြမအကဆိုတာရဲ့မြမယင်ချေမှုဆိုတာရဲ့အခြေခံသဘောတရားလေးကိုတို့နားလည်သွားမယ်နောက်နိုင်ငံသားတစ်ဖွဲ့အစီအစဉ်ရှိတဲ့သူတွေဆိုလို့ရှိရင်လည်းအာဒီအကကိုဗောနော်တို့စီမှာပါသွားမယ် အော်ဆိုတော့အရင်ကြီးအမားတို့အခုတင်မဲ့တင်တဲ့ငါရင်းချေးမှုရောပန်ထရာចောင်းတို့ရောအရင်ကြီးဖိစီးမှုများတဲ့မြန်မာကတကယ်ကမဲ့စစ်စစ်ဆိုလို့ရှင်အရန်ခတ်တယ်ခက်တော့အဲ့လိုမျိုးဖိစီးမှုအရန်များတဲ့ပုံစံမျိုးမဟုတ်ဖ ೇನೆ အနည်းဆုံးဥပမာပေးရမယ်ဆိုလို့ရှင် project ka တို့လို့ပေါ့နော်လူငယ်တွေပျော့ပျော့ရွှင်ရွှင်နဲ့ကရတဲ့အကမျိုးတွေမှာမြန်မာအကထည့်လိုက်ပြီးတော့မှဒီသူတို့ present လုပ်နိုင်မယ့်ပေါ့အဲ့လိုမျိုးလေးလည်းရည်ရွယ်တယ်နောက်ပြီးတော့အာ လူကြီးပိုင်းဆိုင်ရာတက်လက်ပိုင်းဆိုင်ရာလူကြီးပိုင်းဆိုင်ရာဆိုလို့ရှိရင်လည်းကျမ်းမာရေးအတွက်ကိုလည်းလှူရှာမှုရရမယ်။အခုဆိုလို့ရှိရင်ဝိချင်တဲ့သူတွေပါရယ်ဆိုလို့ရှိရင်လာမေးတယ်ပေါ့နော်။ဆိုတော့ဇွန်ဘာကတော့ခက်စားရတယ်။ဇွန်ဘာကပြီတော့ဝိချနိုင်ကြရယ်ပေါ့နော်။ဒါဆိုအမတို့မြေမာအကရောဘာလို့ကပြီဝိချလို့မရရမှာလဲ။အဲအဲ့လိုမျိုးလေ။ရည်ရွယ်ရယ်ဆိုတော့အမတို့အနေနဲ့ဒီကိုတက်ချွန်းတဲ့အမှုပညာနဲ့အခုအချိန်မှာလှုပ်လို့ရနိုင်မယ့်အလုံလေးတစ်ခုကိုစပြီးတော့လှုပ်ကြမယ်ပေါ့နော်။ဟိုစာမေးနဲ့တိုင်ပင်ပြီးတော့လုပ်တဲ့အခါမှာအမကတော့ တင်နာရဲ့မန်နေဂျမန့်ပေါ် page ကိုအမှအကင်ပေးတယ်ပြီးလို့ရှိရင်တင်နာအချင်နယ်လိုတွေဆိုလို့ရှိရင်အခုလိုပဲဟိုညီမတို့ကိုရှင်းပြလို့အမှရှင်းပြပေးတယ်အာအတန်းတွေဘာတွေ time table တွေဘာတွေခွဲပေးရတာဗောနော်အသက်ဟိုအသက်ရွယ်ကိုလိုက်ပြီးတော့ဗောအမှရကကလေးတွေညာနေစလက်ခံတာဟိုအသက်9နှစ်ကနေ15နှစ်လောက်အထိညတန်းထားပေးလိုက်တယ်ဗောနော်ပြီးတော့မှ15နှစ်နဲ့အထက်ဆိုလို့ရှိရင်တော့အသက်ရွယ်အပိုင်းခြားကန့်သတ်မှုမရှိဘူးဘယ်သူမှဆိုလာပြီး join လို့ရတယ်အမှရကအခုဟို စနေတနင်္ဂနွေမှာမနက်ပိုင်း7:00နာရီက7:00နာရီကိုတက်တန်းနေ့လယ်တနာရီက3:00နာရီကိုတက်တန်းဆိုပြီးတော့စနေတနင်္ဂနွေနှစ်ချိန်ရှိရယ်ပြီးလို့ရှိရင်ဂျားရက်ဆိုလို့ရှိရင်အင်ဂါဘုတ်တစ်ခုရှိရယ်အင်ဂါဘုတ်ထူမှာနေ့လယ်တနာရီကနေ3:00နာရီရှိရယ်ဆိုတော့ခေါလီတန်းကတော့တက်တန်းရှိမယ်ကျန်တဲ့အတန်းကတော့အရွေးဆောင် join လို့ရရယ်ဘာမှမသိဘူးအကောက်ဘာမှမသိရတဲ့သူ beginner တွေကနေစပြီးတော့လာပြီးတက်လို့ရမယ် course တွေကိုအမအားပြင်ဆင်ထားပါတယ်ညီမလေးဟုတ်အမအမကတော့ကိုရိုင်း အမားစီမီအာတစ်စ်ပေါ့နော်ပြောရမလို့ဆိုချက်ငယ်ငယ်တုန်းကတော့အမားကိုယ်တိုင်ကင်မရာရှေ့တို့ဆင်ဆင်ပေါ်တို့တက်ပြီးတော့ဖြောပေးခဲ့တဲ့သူဖြစ်တယ်။အခုနောက်ပိုင်းမှာတော့အမားပရိုဂျူဆာလုပ်တဲ့ဘက်ကိုသွားတယ်ပေါ့။ဆိုတော့ဒါပေမဲ့လို့ဖန်တီးတဲ့သူတွေနဲ့ကတော့အမားအမြဲတမ်းလက်ပွန်းတီးရှိနေတယ်။အမားတိုင်းရိုက်တော့အမားဝေဖန်တာမျိုးမရှိဘူးပေါ့။အမားကိုယ်တိုင်အနုပညာမှာဖန်တီးတော့လို့ဆိုတော့ဒါပေမဲ့အမားလည်းပြောရမလို့ဆိုလို့ရှိရင်ဒီတပင်ရင်ကျင်းမှုနဲ့ပတ်သက်တဲ့ကြီးတဲ့မျိုးရိုးကနေစဉ်သက်လာတာပေါ့နော်။အမားဖိုးကဥဖိုးစိန်ဥက္ကနစိန်ဥရဲစိန်ဆိုတဲ့အခါကြတော့ဒီအမားတို့တွေ မွေးကလေးရကနေဒီပရရှာရှိရအမားတို့ဘော်မှာဒီပရရှာရှိရအမားတို့တစ်ခုခုလှုပ်လိုက်တိုင်းနင်တို့အဖိုးနင်တို့အဖေအဖေတွေလှုပ်ခဲတဲ့မျက်နှာမှာမထောက်ဆိုတာမျိုးပေါ့နော်အဲ့လိုမျိုးကအငြင်းတန်းမွေးကလေးရပြသန်းခံနာရတာအဆမ်းမဲဆိုလို့ရှိရင်လည်းအဲ့လိုပဲဖိုးဖိုးကြီးတို့အဖေတို့ရဲ့အချိန်ဝါးကြည့်တဲ့အခါကျတော့တခုခုတီထွင်ခြင်းနဲ့ဖန်တီးခြင်းတွေဆိုလို့ရှိရင်အငြင်းတန်းဟိုစိုးရင်စိမ့်နဲ့လှုပ်ရတယ်ပေါ့နော်ဆိုတော့ဒါပေမဲ့လို့ အမအတို <ip> ့ကလည်းပြောင်းလဲလာတဲ့ရေးစည်းဆောင်မှာနိုင်ငံတကာကိုလည်းအမအတို့ကကြည်ရတယ်ဒီ contemporary ဆိုတာကအမအတို့လို့တာမဟုတ်ဘူးတကယ်တကယ်ကတခြားနိုင်ငံတွေမှာလည်းလှုပ်လာတယ်ဆိုတော့အမအတို့နိုင်ငံမှာအမအတို့ယဉ်ကျေးမှုအကရှိသလိုတို့နိုင်ငံမှာလည်းတို့ရဲ့ classical dance ဆိုတာတို့ရဲ့ယဉ်ကျေးမှုပဲတချင်းပိုင်းဆိုင်ရာမှာဆိုတော့အမအတို့စီမှာတချင်းရိုးရာပတ်ပြို့ဘာညာအဲ့လိုရှိသလိုဟိုမှာလည်း beethoven တို့ mosaic တို့ဆိုတာဒါတို့ရဲ့ classical ပဲဆိုတော့ သူတို့ကလည်းဒီဟာတွေကိုနောက်လူတွေဆက်ပြီးတော့နားထောင်ခြင်းအောင်အခုခေတ်လူငယ်တွေလက်ခံခြင်းအောင်လို့သူတို့ဟိုကဘာလို့ပြောအောင် modify လုပ်ရတယ် contemporary ဖြစ်အောင်သူတို့လုပ်ရတယ်ပေါ့နော်အဲ့တော့မှဟိုလူငယ်တွေရကလည်းစိတ်ဝင်စားလာတယ်အခုခေတ်နဲ့ဟိုဟတ်မီအောင်လောက်တာပေါ့နော်နေစားဆုံးပြောလို့ရှိရနော်အဲ့တော့အမားတို့ကလည်းအဲအဲ့ဒီလူပဲဟိုမြင်ပေကြစီခြင်းတယ်ပေါ့နော်ဖိအားကတော့ခုနပြောသလိုရှိတယ်ရှိရင်မယ်လို့အမားတို့ရဲ့ရည်ရွယ်ချက်က ကောင်းသောယူရဇန်လည်းမအားလို့လောက်ပါတယ်။လူငယ်တွေမြန်မာအကဟိုစိတ်ဝင်စားစေခြင်း ਨੇ ။အခုနကပြောသူနိုင်ငံခြားကိုထွက်သွားမဲ့လူငယ်တွေလည်းများတာပေါ့။ဆိုတော့ထွက်သွားလို့ရှိရင်သူတို့စီမှာပါသွားလို့ရှိရင်တယောက်စီကပဲပါသွားသွားနှစ်ယောက်သုံးယောက်လိုပဲပါသွားရဲနဲ့မြန်မာအကဆိုတာဒီလိုဆိုတဲ့ဟာလေးကိုတွားပြီးတော့သူတို့ present လုပ်နိုင်မယ်ပေါ့နော်။အဲ့အဲ့လိုမျှော်လင့်ချက်လေးနဲ့မအားလို့လောက်ပါတယ်ပေါ့။ဆိုတော့ဒီဒီလို carry လောက်လာခြင်းအဖြစ်တော့ဟို ကောင်းဈိုးတွေကိုပဲပို့ပြီးတော့မျောလင်းပြီးတော့အမားတို့လောက်တာဖြစ်ပါတယ်ဟုတ်အခုဟိုဖွင့်မဲ့တင်ဒန်းကိုကျမတို့ January လ8ရက်နေ့စဖွင့်မယ်ဆိုပြီးတော့မှဟိုရည်စူးထားပါတယ်လာပြီးတော့စိတ်ဝင်စားပြီးတော့စုံစမ်းတဲ့သူတွေလည်းတော်တော်လေးများပါတယ်ကျမတို့တေချာတောင်းမှာအရင်ညော်ညာနေတာမဟုတ်ဘူးပေါ့เนาะဆိုတော့အခုဒီ 8th media ကနေကြည့်ရှုနေတဲ့ជីငယ်ရွယ်လက်မရွေးပေါ့ရွယ်သုံးမရွေးပေါ့เนาะကျမတို့ဖိတ်ခေါ်ခြင်းပါတယ် အာကလေးတွေရှိတဲ့ကလေးတွေကိုလွှတ်ခြင်းတဲ့မိဘတွေဆိုလို့ရှိရင်လဲအာကျမတို့စီကိုရေရုံကြီးကြီးနဲ့လွှတ်နိုင်ပါတယ်ကျမတို့ကလေးတွေကိုသေချာစောင့်ရှောက်ပြီးတော့ဒီမြန်မာအကဟိုချစ်မြတ်နူတဲ့တဲ့စိတ်ကလေးတွေရာသွားအောင်တို့တို့ပျော်ရွှင်အောင်ကျမတို့ဟိုစောင့်ရှောက်ပြီးတော့တင်ပေးပါမယ်နောက်ခုနပြောသူကျမကြီးလိုက်စားခြင်းတဲ့သူတွေဝိတ်စားခြင်းတဲ့သူတွေပါတာဆိုလို့ရှိရင်လဲကျမတို့ ਨੇ လာ join ကြည့်ပါပျော်ပျော်ရွှင်ရွှင်နဲ့ဟိုလိုချင်တဲ့ပန်းနိုင်ကိုရောက်စေရပါမယ်ပေါ့เนาะဆိုတော့ကျမတို့ဖွင့်မဲ့အတန်းတွေရာတော့ မြမာအကမှာပုဂံရယ်တကြံရယ်အော်ကပြလို့ရဆိုပြီးရှိပါတယ်အဲ့ဒါနဲ့အတွဲရဲ့ contemporary dance တွေလည်းရှိပါမှာပေါ့เนาะအော် one course ကိုသချင်းနှပုတ်ရှိပါမယ် one course တစ်ပတ်ကိုကျမတို့ကတပတ်ကိုနေ့ရက်နဲ့စုစုပေါင်း၅ဘတ်ပေါ့အဲ့ဒီ၅ဘတ်အတွက်ကိုသင်တန်းကြီးရတူးလေ1000ကျပ်ဖြစ်ပါတယ်ရှင့်လူ့ကို1000ကျပ်ဖြစ်ပါတယ်ကျမတို့ဟိုသင်တန်းအဆဖွင့်တဲ့အထူးအမအနေနဲ့ယူရောဘယ်လိုစီစဉ်ထားပေးလဲဆိုတော့၃ဦးနဲ့အထက်လာပြီးတော့သင်တန်းအပ်မယ်ဆိုလို့ရှင့်ကျမတို့10% discount ပေးมาဖြစ်ပါတယ် အဆက်သ uh, no. ွယ်ရမယ့်ဖုန်းနံပါတ်ကတော့0977777940 777732045ပေါ့နော်အဲအဲ့ဒီတယ်လီဖုန်းကိုဆက်သွယ်နိုင်တယ်လို့ Facebook မှာ SM35 မြန်မာ Traditional and Contemporary Dancing Academy ဆ so ah en ိုတ <yang> ဲ <engaged> uh, ့ Facebook page လေးရှိပါတယ်အဲ့ဒီ Messenger မှာလည်းလာပြီးတင်ဒန်းအံ့နံ့နိုင်ပါတယ်တင်ဒန်းတီနေရာကတော့ကျမတို့ဟိုဟာလေတင်ကန်းချိုမြို့နယ်ဇန်ရှင်းဇဝနာနာမှာ အဲမျ wide, or, or. Es, is Islam, ူဇစ်ဆောင် KTV ဆိုတာရှိတယ်။ AK မျူဇစ်ဆောင် KTV ရဲ့ဘေးနားမှာတီရိဟေမှာလမ်းဆိုတာရှိပါတယ်။အဲဒီလမ်းတဲကိုဝင်သွားလို့ရှိရဲ။ဦးညိုကွန်တိုဦးညိုကွန်တိုရဲ့အပေါ်ဆုံးတပ်ပန့်ဟောက်စ်မှာ Secret Dance Studio ပါရှင့်။အဲဒီမှာကျမတို့သင်တန်းတည်နေရတာတော့အဲဒီမှာဖြစ်ပါတယ်။အဲ့တော့ဆိုတော့အားလုံးကိုဖိတ်ခေါ်ပါတယ်။ကျမတို့လည်းအတူတူအတူတူကရင်နေပေါ့နော်။အဲမိမရင်ကျိတ်မှုအကအကိုလည်းကျမတို့ထိမ့်သိမ့်ကြမယ်။ပြီးလို့ရှိရင်မှန်ကန်တဲ့ပျော်ရွှင်တဲ့ เซตั่วปาวตคูป้าน่ายตคูโละละอูรูตั้วน่ายซะเมโลญ้อเล่นมาละชิครับ